မင်္ဂလာပါခင်ဗျာကျွန်တော်တို့ကတော့စကိုင်းကနေပြီးတော့မှဒီ Jolly Phonics and Jolly Grammar Workshop ကိုလာရောက်တက်ခြင်းဖြစ်ပါတယ်ခင်ဗျာမနေ့ကတော့ကျွန်တော်တို့ Jolly Phonics Training ကိုအကောင်းဆုံးရအောင်ယူနိုင်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာဒီနေ့ကတော့ Jolly Grammar ကိုလာရောက်တက်ခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်နာမည်ကတော့ Teacher အောင်ဖြိုးပါကျွန်တော်ကတော့ Idols English and Mathematics Academy ရဲ့ Founder and Teacher တယောက်ဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ teacher ချူပါ Idols မှာ main teacher အနေနဲ့သင်ကြားပေးနေပါတယ်ဒီ Jolly Phonics ကို Jolly Grammar ကိုလာရောက်လေ့လာခြင်းအပြင်ကျွန်တော်တို့ဆိုလို့ရှိရင် grammar သင်တဲ့အခါမှာဆိုလို့ရှိရင်ကလေးတွေတာမက teacher တွေကလည်း grammar သင်ရမှာကိုတကယ်ပြောရမယ်ဆိုရင် boring ဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီမှာလာရောက်လေ့လာခြင်းအပြင်ဒီ grammar ကို boring မဖြစ်ဘဲနဲ့ဘယ်လို activity တွေနဲ့ကလေးတွေကိုတက်သင်ကြားပေးလို့ရမယ်ဆိုတဲ့နည်းလမ်းတွေကိုလေ့လာမှတ်သားခွင့်ရခဲ့တဲ့အတွက်ကြောင့်မလို့အဲ့ဒီတစ်ခုနဲ့တင်ကိုလာရောက်တက်ဖို့အတွက် recommend ပေးချင်ပါတယ်ရှင်ကျမကတော့ teacher ချူဒီပါ idol မှာသင်ကြားနေတဲ့ main teacher တယောက်ဖြစ်ပါတယ် Jolly grammar ကိုတက်ရတာအရန်ကိုအဆင်ပြေပါတယ် activity တွေလည်းလုပ်ရတယ်ပျော်ရတယ်ညှင်းငွေးမှုလည်းတိတ်မရှိဘူးပေါ့နော်အဲကြောင့်မလို့အရန်လည်းနှစ်သက်ပါတယ်ပြီးတော့ဒီကနေပြီးတော့သင်တန်းအစီအစဉ်ပေးတဲ့ဒီနေရာမှာလည်းပဲအစားအသောက်ကလည်းအရန်ကိုအဆင်ပြေပါတယ်စားအသောက်ရတာလည်းအဆင်ပြေတယ် break time တိုင်းမှာလည်းပေါ်ပေါ်ရွေ့ရွေ့ပေါ့နော်ဒီဘာမှကိုစိုးရင်စရာမရှိအောင်လို့အဆင်ပြေချောမွေ့စွာနဲ့သူတို့တက်ခင်းအခန့်ကျွေးမှုတဲ့အတွက်ကြောင့်အရန်ကိုအဆင်ပြေပါတယ်ဒါကြောင့်မလို့လာရောက်တက်ဖို့အတွက်ပြောကြားချင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ Jolly Phonics ကတော့တကယ်ကလေးတွေရဲ့အတန်အတွက်ပေါ့အခြေခံအတန်အတွက်ကစပြီးတော့မှသင်ကြားပေးပါတယ်ဒီအတန်အတွက်ကနေမှဒီအတန်အတွက်ကိုနားထောင်ပြီးတော့မှအရေးသားကိုဘယ်လိုသွားရလဲဆိုတော့တစင်ပြီးတစင်သွားတဲ့နည်းကိုသင်ကြားပြသပေးထားပါတယ် Jolly Grammar ကျတော့ကျွန်တော်တို့ Jolly Grammar သင်ကြားတဲ့အကြောင်းရင်းကဒီ grammar ကိုသင်ကြားတဲ့အခါမှာကလေးတွေက boring ဖြစ်တာကိုကျွန်တော်တို့တွေ့ရပါတယ်ဆရာကထုတ်ထားတဲ့သင်ရိုးကကျတော့ကလေးတွေကို boring ဖြစ်အောင်မဟုတ်ဘဲနဲ့ active ဖြစ်အောင်သင်တဲ့နည်းပညာတွေကိုကျွန်တော်တို့ကိုပေးခဲ့ခြင်းဖြစ်ပါတယ်ဒီ Jolly Grammar တက်ရခြင်းအပြင်ကျွန်တော်တို့ grammar သင်ရမှာကိုကျွန်တော်တို့ပြင်းမနေတော့ဘဲနဲ့ grammar ကိုဘယ်လိုပျော်ပျော်ရွှင်ရွှင်နဲ့ကလေးတွေလည်းမြင်ဆန်ဆန်လွယ်လွယ်ကူကူရနိုင်အောင်သင်ရမလဲဆိုတဲ့ teaching techniques တွေအားလုံးကိုရခဲ့ပါတယ်ကျွန်တော်တို့မြန်မာနိုင်ငံကဆရာဆရာမအားလုံးကိုလည်းလာရောက်တက်ဖို့လို့ဖိတ်ခေါ်ပါတယ်ဒီသင်တန်းလာရောက်ခြင်းအပြင်teacher တို့ရဲ့ကလေးတွေအတွက်နေရာတစ်ခု international level တစ်ခု upgrade လုပ်နိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်လည်းကျွန်တော်တို့ရဲ့သင်တန်းလေးကို international level အထိ upgrade လုပ်ချင်လို့ကျွန်တော်တို့လည်းလာရောက်တက်ခြင်းဖြစ်ပါတယ်ပေးရတဲ့သင်တန်းကြီးနဲ့ရလိုက်တဲ့ပညာနဲ့ထိုက်တန်တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော် recommend ပေးပါတယ်ရန်ကုန်မှာလာလုပ်တဲ့အခါလဲမြန်မာပြည်ကကျွန်တော်တို့ teachers တွေအားလုံးလာရောက်တက်ဖို့လို့ warmly welcome ကြိုးဆိုပါတယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ်